သာသနာတော်နေ့2559ခုနှစ်ကောဇာတက္ကရာ1389ခုနှစ်နရောလကွယ်နေ့2016ဇန်နဝါရီလ9ရက်နေ့စနေနေ့ည9:45မိနစ်ချိန်မှာရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလန်းကံမြင့်ကျောင်းလိုက်ဓမ္မယုံကြည်အတွင်းမှာကျေးဇူးရှင်မိဘနှစ်ပါးဖြစ်သောဥသိမ်းမောင်ဒေါ်ပပတို့အားဥထိတ်ထားလျက်စန္ဒီဘယစီမိသားစုတို့ဤတရားအလှူတော်မှာဒီနေ့ဝေဒနာနုပတနာအပိုင်း၈ကိုဟောကြားနာကြရအောင်ဒါကြောင့်မို့တရားမဟောသေးမီတရားမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထထရှင်တော်မြတ်ဘုရားကိုနမောတတ္တသုံးချိန်ရွတ်စွာပူဇော်ရှင်ခိုးကြောကြရအောင်နမောတတ္တအမေဘဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအာရဟတောပတနာအပိုင်းရှစ်မှာဘာကိုပြောခြင်းတလေလို့ဆိုတော့ဝေဒနာဆိုတဲ့အကြောင်းအရာတွေကိုဟိုအများကြီးပြောပြခဲ့ပြီဆိုတော့ဒီဝေဒနာဆိုတာတဘာဝတရားတစ်ခုအနေနဲ့လက်ခံနိုင်အောင်ပြောပြခဲ့တာပေါ့နော်အမှန်ကတော့ဝေဒနာဆိုတာလူမဟုတ်ဘူးလို့သိဖို့အရေးဟာပို့ပြီးတော့အရေးကြီးတယ်ဝေဒနာသည်လူမဟုတ်ဘူးဟုတ်လားအဲ့တော့ဒီဝေဒနာလူမဟုတ်ဘူးလို့ဆိုပေမဲ့လို့ဒီဝေဒနာကိုလူမဟုတ်တဲ့အနေသိထားဖို့တော့လိုတာပေါ့အဲ့တော့ဝေဒနာအကြောင်းဟောလိုက်တဲ့အခါကျတော့ဒီဝေဒနာတွေဟာဘယ်မှာဖြစ်နေတာလဲဆိုမိမိတဏ္ဍာမှာဖြစ်နေတာပါလို့ပြောတဲ့အခါကျတော့အဲ့ဒီဥစ္စာဘာဖြစ်လို့မိမိတဏ္ဍာဖြစ်နေတာလဲဘာဖြစ်လို့ဖြစ်နေတာလဲဆိုတော့ဝေဒနာငါဖြစ်နေတော့ငါတဏ္ဍာမှာကိန်းနေတယ်ဒီလိုဖြစ်နေတာပေါ့နော်ဟုတ်ပြီဝေဒနာဟာလူမဟုတ်ဘူးလို့ဆိုတဲ့အမြင်ရှိဖို့ရန်အတွက်ကိုဝေဒနာဟာငါလုပ်လို့လည်းမရဘူးဝေဒနာသည်လူလည်းမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ तू အကြောင်းတရားကိုမြည်ပြီးဖြစ်တဲ့သဘာဝတရားတကူဟုတ်တယ်မလားဒါလည်းပြောခဲ့ပြီလေဒါကြောင့်မို့ပြည့်ပြည့်စုံစုံလေးလာတဲ့အခါမှာဝေဒနာသည်အကြောင်းတရားတွေဝေဒနာဖြစ်ပေါ်ဖို့ရန်အတွက်ကိုအကြောင်းတရားတွေအများကြီးအလုံးလုံးရတယ်အများကြီးအလုံးလုံးရတယ်ဝေဒနာဖြစ်ပေါ်ဖို့ရုပ်တရားတွေကလည်းအလုံးလုံးရသလိုနံတရားတွေကလည်းအလုံးလုံးရတယ်ဟုတ်တယ်မလားမှန်ပါဘူးဖတ်သားကအလုံးလုံးမှဝေဒနာဖြစ်တာလေရူပကာယကအလုံးလုံးမှဝေဒနာဖြစ်တာလို့ဆိုတော့ဝေဒနာဖြစ်ဖို့ရတော်တော်လေးကိုအကြောင်းတရားတွေအများကြီးလှုပ်လှော်ရတယ်ဆိုတော့ဝေဒနာဆိုတာမိမိတဏ္ဍမှာဖြစ်နေတယ်ဖြစ်နေတဲ့အခါမှာဝေဒနာသည်လူဖြစ်နေသည့်အတွေ့ဝေဒနာမှာပုဂ္ဂိုလ်တတ္တဝါဖြစ်နေတယ်ဝေဒနာမှာငါသူတစ်ပါးယောက်ျားမိမဖြစ်နေတယ်ဝေဒနာသည်ဒိဋ္ဌိဖြစ်နေတယ်ဟုတ်လားအဲ့ဒီလိုဖြစ်သွားတာနဲ့တပြိုင်တည်းသူကဥပါဒနဲ့ခန္ဓာဖြစ်သွားတယ်ပေါ့တော့ဥပါဒနဲ့ခန္ဓာမဖြစ်ဘူးဆိုရင်ရှုစရာမလိုဘူးလေဟုတ်တယ်မို့လားဥပါဒနဲ့ခန္ဓာဆိုဆွဲလန်းနိုင်တဲ့ခန္ဓာဆွဲလန်းနိုင်ရာ၅ခန္ဓာဖြစ်နေတာဟုတ်လားဝေဒနာဆိုတော့လူလုထားတဲ့အခါကျတော့ဥပါဒနဲ့ခန္ဓာဖြစ်သွားတာပေါ့ဝေဒနာဟာပြညတ်ဖြစ်နေရင်ဥပါဒနဲ့ခန္ဓာဖြစ်မသွားဘူးလားဖြစ်သွားတယ်ဒါဝေဒနာကဝေဒနာရဲ့လို့မသိတဲ့အခါကျတော့ဝေဒနာလူဖြစ်နေတယ်လူဖြစ်နေတဲ့အခါကျတော့ဥပါဒနဲ့ခန္ဓာဖြစ်တယ်ငါဖြစ်တယ်သူဖြစ်တယ်ခန္ဓာ၅ပါး
သုံးနဲ့နှစ်ပါးဆိုတဲ့ပရမတ္ထတရားကြီးပျောက်သွားတဲ့အခါကျတော့ငါဖြစ်သူဖြစ်ဆိုတဲ့အခါမှာဒီဝေဒနာကနေပြီးတော့အနုတ္တရတွေကကိန်းကိန်းပြီးတော့လူတွေကိုနှိပ်စက်တယ်လို့ဖြစ်တာပေါ့ဟုတ်တယ်မဟုတ်လားဝေဒနာသည်လူဖြစ်နေတဲ့ဝိကာလပတ်လုံးလူကိုနှိပ်စက်မှာပဲနော်ဝေဒနာလူမဟုတ်ဘူးလို့ဒီအသိအမြင်မျိုးရအောင်တို့ကရှေ့ရအများကြီးပြောခဲ့တယ်ဝေဒနာသည်လူမဟုတ်ဘူးအကြောင်းတရားပေါင်းစုံ၍ဖြစ်ပေါ်လာသောသင်္ခါရတရားတစ်ခုမျှသာဖြစ်တယ်ဝေဒနာသည်ပါတယ်နော်အကြောင်းတရားပေါင်းစုံ၍ဖြစ်သောသင်္ခါရတရားတစ်ခုမျှသာဖြစ်တယ်နံသင်္ခါရပါတယ်လေနံသင်္ခါရသူကသူဖြစ်ပေါ်လာတာအကြောင်းမဲ့ဖြစ်ပေါ်လာတာမဟုတ်ဘူးဖြစ်ခြင်းတို့ဖြစ်လာတာလေမဟုတ်ဘူးအကြောင်းလုံလောက်မှဖြစ်တာအကြောင်းမလုံလောက်ပဲနဲ့မဖြစ်ဘူးနော်ဝေဒနာလေအကြောင်းသူကသူဖြစ်ခြင်းတို့ဖြစ်ပြီးဖြစ်ခြင်းတဲ့အချိန်မှာဖြစ်လာတယ်လို့ဒီလိုယူတဲ့အယူကြတော့ဒိဋ္ဌိအယူဖြစ်သွားတယ်ခုကြတော့ဝေဒနာတစ်ခုဖြစ်လာဝင်တော့ကွဲကွဲပြားပြားသိချာသိကြတယ်ရူပကာယကိုအမိပြု၍နံတရားလိုဖြစ်တယ်။ဖာသကိုအမိပြု၍ဝေဒနာဖြစ်တယ်။ဟုတ်လား။တလိပ်သေးကြီးတို့ကိုအကြောင်းပြုပြီးတော့ဝေဒနာတွေဖြစ်လာတယ်ဆိုရယ်။ဝေဒနာဖြစ်ပေါ်ပုံလေးတွေကလိလာခဲ့ပြီးအကြောင်းအကျိုးပြည့်စုံသွား။လိကလိလာခဲ့ပြီးဆိုတော့တဝေဒနာသည်အခုရှုမဲ့ရှုွက်တဲ့မှာဝေဒနာကိုလူလို့ရှုမှာလားအာယုံလို့ရှုမှာလားအမှန်တော့ဝေဒနာသည်လူလားအာယုံလားရှုမဲ့ပုဂ္ဂိုလ်ကဝေဒနာကိုဘာလို့သိရလဲသူကအာယုံကြီးပဲသိရဆိုဝေဒနာလေးအာယုံလားပရမတ်လားပရမတ်အာယုံပေါ့နော်ပရမတ်လည်းဟုတ်တယ်အာယုံလည်းဟုတ်တယ်တော့ဝေဒနာကိုအာယုံအဖြစ်ထားပြီးရှုရတော့မှာလေဟုတ်တယ်မလားဝေဒနာဘာဖြစ်တာရှိပါမလဲအာယုံဆိုတာဗမာလူပြောတော့ဘယ်လိုပြောမလဲတိဇိယမန္တမြကိုအာယုံလို့ခေါ်တယ်တတိနဲ့တိလို့ရတာညံနဲ့တိလို့ရတာကိုဘာလို့ခေါ်တော့အာယုံလို့ခေါ်တယ်ဝေဒနာဟာအာယုံဆိုရင်တို့ကဝေဒနာသည်ရှုွက်တစ်ခုဖြစ်လာတာပေါ့ဘာဖြစ်လာမလဲရှုွက်တစ်ခုဖြစ်လာမယ်ဝေဒနာသည်အာယုံဝေဒနာသည်အာယုံဖြစ်သည့်အတွက်ဘာအာယုံလို့ခေါ်မလဲပရမတ်အာယုံလားပညာအာယုံလားဝေဒနာဟာပရမတ်အာယုံဖြစ်မှတော့ဝိပဿနာရှုလို့ရမယ်ဝေဒနာသည်ပရမတ်အာယုံမဖြစ်သေးတဲ့ရွေးကတော့ရှုလို့ရပါမလားမရဘူးเนาะပညာအာယုံဖြစ်နေရှုလို့ရပါမလားပညာအာယုံဖြစ်နေသည်ဖြင့်လူကိုသူကနှိပ်စက်တာပဲဝေဒနာရဲ့နှိပ်စက်မှုကိုခံရတယ်ခံရတယ်ဆိုတာဝေဒနာသည်ဘာဖြစ်နေလို့လူတွေခံနေရလဲပညာဖြစ်နေဆိုတာဝေဒနာပညာမဟုတ်ပါဘူးပရမတ်တရားတစ်ခုသာဖြစ်တယ်သင်္ခါရတရားတစ်ခုသာဖြစ်တယ်သူကဖြစ်နေတဲ့တရားအကြောင်းပေါင်းစုံ၍ဖြစ်ပေါ်နေတော့သင်္ခါရတရားဖြစ်တဲ့အတွက်အကြောင်းကုန်ရင်သူလည်းပဲကုန်နေလို့သူကဒီလိုသိထားတယ်เนาะအဲ့တော့စိတ်ကတစ်စက္ကန့်ကိုကတိဘယ်လောက်ဖြစ်ပြတ်သွားတာကတိတသိမ့်ဖြစ်ပြတ်တယ်ဆိုဝေဒနာကလည်းတစ်စက္ကန့်ကိုကတိတသိမ့်ဖြစ်ပြတ်နေတယ်လို့ဒီလိုသိလို့ရလားမရလားမရပါဘူးအဲ့တော့ဝေဒနာဒီသူတစ်ခုတည်းအဖြစ်ယက်တည်နိုင်စွာမရှိသည့်အခါကျတော့သူကစုပေါင်းအင်အားနဲ့ယက်တည်ရတယ်တုတ္တိတခုလေးဖြစ်လို့မရဝေဒနာဖြစ်အလုံးပေါင်းစုညီညာအလုံးဝိုင်းပြီးတော့ပန့်ပိုးရတယ်ဖသတို့စေဒနာတို့တင်ညာတို့ဟုတ်တယ်မဟုတ်လားเนาะတပ္ပစိတ်တသာရဏစေတသိက်ခုနှစ်ခုရဲ့စိတ်ရဲ့ရှစ်ခုတစ်ပြိုင်တည်းဖြစ်ရတယ်ဆိုတော့ဒါတုတ္တခုတည်းယက်တည်နိုင်တဲ့စွမ်းအားမရှိဘူးအကြောင်းတရားတွေညီညွတ်ပြီးတော့ဖြစ်ပေမယ်လို့တောင်မှသူတခုတည်းရည်တည်နိုင်တဲ့စွမ်းအားရှိလားစုပေါင်းစွမ်းအားနဲ့သူအလုပ်လုပ်ရတယ်။ဘာနဲ့အလုပ်လုပ်ရလဲ။စုပေါင်းစွမ်းအားနဲ့အလုပ်လုပ်ရတယ်ဆိုတဲ့အမြင်လေးစ
င်ကြယ်ဖို့လိုပါတယ်တဲ့မြတ်စွာဘုရားဆိုမြတ်စွာဘုရားကအကြောင်းအကျိုးအကြောင်းကြောင့်ဖြစ်တယ်ဆိုတဲ့အထင်မှတော့မှเนาะတဘာဝတရားမှန်သမျှသည်အကြောင်းကြောင့်ဖြစ်တာကြီးပဲရုပ်တရားတွေကလည်းပဲအကြောင်းကြောင့်ဖြစ်တယ်လို့နံတရားတွေကလည်းပဲအကြောင်းကြောင့်ဖြစ်တယ်တော့လောကကြီးထဲမှာရှိနေတဲ့တဘာဝတရားမှန်သမျှအကြောင်းအကျိုးလွတ်တဲ့တရားရဲ့လို့မရှိဘူးအကြောင်းအကျိုးကင်းသောတရားရဲ့လို့မရှိဘူးဒါကြောင့်မို့အကြောင်းအကျိုးကင်းလွတ်သောတရားမရှိသည့်အတွက်ပဋ္ဌာန်းဒေသနာတို့ယူအကျယ်ပြန့်ဟောထားတာပေါ့နော်အကြောင်းပေါင်းစုံဆိုတော့ဒီလိုအကြောင်းကြောင့်ဖြစ်တယ်ဆိုတဲ့ထဲမှာအကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တယ်လို့ယူတဲ့အယူရှိတယ်အကြောင်းအများကြီးကြောင့်အကျိုးတစ်ခုဖြစ်တယ်လို့ယူတဲ့အယူရှိတယ်အကြောင်းတစ်ခုကြောင့်အကျိုးအများကြီးဖြစ်တယ်လို့ယူတဲ့အယူရှိတယ်။ဒီအယူသုံးခုတော့မြတ်စွာဘုရားရဲ့ဒေသနာတော်နဲ့မကိုက်နေဘူး။နော်။အကြောင်းကြောင့်ဖြစ်တယ်ဆိုတဲ့အထင်မှတော့မှအကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တယ်ဆိုတော့ပဋ္ဌာန်းနည်းနဲ့ဆိုအများကြီးနားလည်လို့ရတာပေါ့နော်။ပဋ္ဌာန်းနည်းမှာတစ်ခုခုကိုသဘောပေါက်ဖို့ဆိုလို့ရှိရင်အကြောင်းတွေအများကြီးထုတ်ပြရမှာမဟုတ်လား။24ခု24ပစ္စည်းဆိုတာအကြောင်းကြီးဟေတုအကြောင်းအာရမဏအကြောင်းအဓိပတိအကြောင်းအာရမဏအကြောင်းအကြောင်းတွေအများကြီးထုတ်မပြဘူးလားအကြောင်းတွေအများကြီးကိုထုတ်ပြတယ်အဲ့တော့တို့ကြည့်ရမှာကမြတ်စွာဘုရားကအကြောင်းတစ်ခုကြောင်းအကျိုးတစ်ခုဖြစ်တယ်ဆိုရင်ဒါအဲ့ဒီယူတဲ့အယူကမြတ်စွာဘုရားရဲ့အယူဝါဒနဲ့ကိုက်ညီပါသလားမကိုက်ညီဘူးနောက်တစ်ခုဒါနားလည်ထားမယ်တိတ်အရေးကြီးရဲ့နော်ဟာဒါကြောင့်ဒါဖြစ်တာလို့ကံကံရဲ့အကျိုးတရားတို့ဟောနေတာလေရှိဒါကြောင့်ဒါဖြစ်တယ်ဒါကြောင့်ဒါဖြစ်တယ်ဒါရေပုံရအားဖြစ်မယ်ဟုတ်တယ်အကြောင်းအကုန်လုံးလိုက်ကြည့်ရင်တော့ဒီဥစ္စာမှန်ခြင်းမှမှန်မှာပေါ့နော်ကာမဝိပါကောအစိန်တယောကံရဲ့အရာဆိုတာအစိန်တယောကြံစီလို့မရဘူးတမ္မာပုထုဇဉ်တွေရဲ့ဉာဏ်နဲ့ကြံစီလို့မရဒါကြောင့်ဒါဖြစ်တယ်ဒါကြောင့်ဒါဖြစ်တယ်ဆိုကာမဝိပါကောအစိန်တည်းရောပဲသူအကြောင်းနေရာဘလောက်ရှိတယ်ဒီဟာဖြစ်ပေါ်ဖို့ဒါကြောင့်တစ်ခုတည်းဖြစ်တာမဟုတ်ဘူးအကြောင်းနေအများကြီးရှိတယ်တချို့ကအဲ့ဒါလေးတွေဖြစ်ဖြစ်နေအေးဒါကြောင့်ဒီဟာမျိုးဖြစ်တာပေါ့ဆိုဒီလိုလေးတွေရှိတယ်သို့တော့အကြောင်းတစ်ခုတည်းကြောင့်ဖြစ်တာမဟုတ်ဘူးဆိုတာတော့အမြဲတမ်းနားလည်ထားအကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တယ်ဆိုတာလည်းပဲမြတ်စွာဘုရားရဲ့ဝါဒနဲ့ကိုက်ညီပါလားမကိုက်ညီအကြောင်းအများကြီးကြောင့်အကျိုးတစ်ခုဖြစ်တယ်ဆိုတာလည်းမကိုက်ညီဘူးအကြောင်းတစ်ခုကြောင့်အကျိုးအများကြီးဖြစ်တယ်ဆိုရင်လည်းပဲမကိုက်ညီမြတ်စွာဘုရားရဲ့ဒေသနာတော့အကြောင်းအများကြီးကြောင့်အကျိုးအများကြီးဖြစ်တယ်ဆိုတဲ့အယူဝါဒကလည်းမြတ်စွာဘုရားရဲ့အယူဝါဒနဲ့ညီညွတ်တယ်လို့ဒီလိုသဘောပေါက်အခုကြည့်လေတို့ဝေဒနာတစ်ခုဖြစ်ပေါ်ဖို့ဆိုဝေဒနာဆိုတဲ့ဒီဝေဒနာအကျိုးပေါ့ဖတ်တာကအကြောင်းပေါ့ဖတ်တာမှာသူတစ်ခုတည်းဖတ်တာကသူတစ်ခုတည်းအကြောင်းဝေဒနာဖြစ်တာမဟုတ်ဘူးဖတ်တာမှာလည်းအကြောင်းတွေအများကြီးပါလားမပါဘူးလားနော်တိဏံတင်ကတိဖတ်တော်ဆိုတဲ့အဲ့ဒီမှာတင်ကို၃ခုပါပါနေပြီလေဟုတ်တယ်မဟုတ်လားအဲ့တော့ဖတ်တာလေးဖြစ်ပေါ်ဖို့ရန်လည်းပဲအကြောင်းမှလည်းတစ်ခုတည်းမဟုတ်ဘူးဝေဒနာဖြစ်တော်လဲခုနလိုရှစ်မျိုးပါလားမပါဘူးလားပါလာတယ်ဆိုတော့ဒီသင်္ခါရရဲ့သဘာဝကိုနားလည်ရမယ်သင်္ခါရရဲ့သဘာဝကိုနားလည်ရမယ်ဆိုတော့လူမဟုတ်တာသိကြတယ်ဆိုတော့အတိရဖို့လိုတာပေါ့ငါမဟုတ်ဘူးဆိုတာသိကြတယ်ကြည့်အများကြီးအလုပ်လုပ်ရတာဟုတ်အကြောင်းဘက်ကလည်းအများကြီးအလုပ်လုပ်ရတယ်အကျိုးဘက်ကလည်းအများကြီးအလုပ်လုပ်ရတယ်အကြောင်းအကျိုးနှစ်ဖက်လုံးမှာအများကြီးအလုံးလုံးမှာဝေဒနာဆိုတာလေပေါ်လာတဲ့အတွက်ဒီဥစ္စာငါမဟုတ်ဘူးဆိုတဲ့အသိအမြင်ရဖို့လူမဟုတ်ဘူးဆိုတဲ့အသိအမြင်ရရင်အမတန်အရေးကြီးလားမကြီးဘူးလားဒါနံပါတ်1အရေးကြီးတာပေါ့နော်ဒါကြောင့်မို့ဝေဒနာကိုရှုတဲ့အခါမှာဝေဒနာတက်တက်ရှုတတ်ဖို့အရေးကြီးပါလေတို့ဝေဒနာနုပတနာဆိုတဲ့စာတန်းလေးပေးထားတယ်မဟုတ်လားအဲ့ဒီမှာကြည့်လေထူးထူးဆန်းဆန်းဝေဒနာတင်မဲ့တူရက်ထားဖို့ကထင်းစပနာဘိခဝေဘိခုဝေဒနာတုဝေဒနာနုပါတိဝိဟာရတိဝေဒနာတုဝေဒနာကိုဝေဒနာဟု၍နုပါတိဝိဟာရတိ
ဝေဒနာကိုဝေဒနာလို့ပဲရှုရမယ်ဒီတက်ပို့ပြီးတော့မရှုရဘူးပေါ့ရှင်းရှင်းလေးရေးထားတဲ့အခါမှာဝေဒနာတုဝေဒနာဖြစ်ပေါ်လာပြီဆိုရင်ဝေဒနာနုပါတိဝေဒနာဖြစ်ပေါ်လာပြီဟူ၍ဝိဟာရတိသိရမယ်အဲ့ဒီတိုင်းရှုမှတ်ရမယ်အဲ့ဒီတိုင်းနေရဣဒ္ဓဘိက္ခူဘိက္ခုဒုက္ခံဝါဝေဒနာဝေဒယမာနောဒုက္ခဒုက္ခံဝါဝေဒနာချမ်းသာတဲ့ဒုက္ခဝေဒနာကိုဝေဒယမာနောခံစားသည်ရှိသောဒုက္ခံဝေဒနာဝေဒယမိတိချမ်းသာသောဒုက္ခဝေဒနာကိုခံစားသည်ဟု၍ပဇာနာတိသိပါပဇာနာတိလောက်ရမယ်ပဇာနာတိထဲမှာတိတယ်တိတယ်ပဇာနာတိတိတယ်ဆိုတဲ့တည်းမှာသူကဘာတိရမလဲဒုက္ခဝေဒနာဝေဒယမိတိဒါပဲတိပါဒုက္ခဝေဒနာဝေဒယမိတိကြည့်နော်ချမ်းသာတဲ့ဝေဒနာကိုခံစားနေတယ်ဟူ၍သာတိရမယ်ဒုစရလွယ်လွယ်လေးနဲ့ရှုပ်တတ်တယ်ပေါ့နားလည်ဖို့ခက်တယ်ဒီပါဠိတော်လေးကအရင်ရှင်းပေမဲ့လူရိညာမှာဘာလို့မထင်သလဲဘိက္ခုေဘိက္ခုယဟန်တို့ဘိက္ခုယဟန်တိဒုက္ခဝါဝေဒနာချမ်းသာတဲ့ဝေဒနာကိုဝေဒယမာနောခံစားရသည်ရှိတော်ချမ်းသာတဲ့ဝေဒနာကိုဝေဒယမာနောခံစားနေတယ်ဆိုရင်ခံစားရသည်ရှိတော်ဒုက္ခဝေဒနာဒုက္ခဝေဒနာကိုဝေဒယမိတိခံစားသည်ဟူ၍ပဇာနာတိတိပါသူကအဲ့ဒီအတိုင်းမသိဘူးအဲ့ဒီအတိုင်းမသိလို့ကိုအဲ့ဒီအတိုင်းပဲသိပါလို့ပြောတာနော်မှန်ပါပါဒုက္ခံဝါဝေဒနာဝေရယမာနောချမ်းသာတဲ့ဝေဒနာကိုခံစားနေတယ်ဆိုရင်ဒီထက်ပိုမသိနဲ့ဒုက္ခံဝေဒနာဝေရယမိတိပဇာနာတိချမ်းသာတဲ့ဝေဒနာကိုခံစားနေတယ်ဆိုတဲ့စိတ်ရဲ့အရေးအသွေးတစ်ခုသဘာဝတစ်ခုကိုအဲ့ဒီအတိုင်းလေးပဲသိပါအဲ့ဒီထက်မပိုစေနဲ့လို့ပြောတာပေါ့ပို့လို့မရပဇာနာတိဆိုတာဒုက္ခဝေဒနာဝေဒယမိတိပဇာနာတိတိတိကြကြတိပါစေဘလို့တိခိုင်းတာတော့အရေးကြီးလားမကြီးဘူးလားရှုခွက်ကလေဒီတမျက်နာပဲရှိတယ်ရှုခွက်ကဒါပေမဲ့အဲ့ဒီတဲမှာဒီတစ်ချောင်းတဲမှာအဓိပ္ပာယ်ကြီးအများရှိတယ်နော်ပြန်ပြောမယ်ဘိက္ခဝေယဟန်တို့ဘိက္ခုယဟန်တိဒုက္ခဝဝေဒနာချမ်းသာသောဝေဒနာကိုဝေဒယမာနောခံစားနေရသည်ရှိတော်ခံစားနေရပြီဆိုရင်အဲ့ဒီအခြေအနေဖြစ်လာပြီဆိုရင်ဒုက္ခဝေဒနာဝေဒယမိတိချမ်းသာသောဝေဒနာကိုခံစားနေသည်ဟူ၍ပဇာနာတိတိတိကျကျသိအောင်လုပ်ပါဒီထက်မပိုတိကျရမယ်ဆိုတာလိုလဲမလိုရဘူးပိုလဲပဲမပိုရတို့ကပိုတယ်လေပိုလွန်သွားလို့ပေါ့ဒီဒုက္ခဝေဒနာကိုလွန်သွားလို့မလွန်စေနဲ့လို့ဆိုပြီးတော့ပြောရတာเนาะလွန်ခြင်းလဲလွန်သွားတယ်မရောက်ခြင်းလဲမရောက်ဘူးပေါ့လွန်ခြင်းလဲလွန်သွားတယ်မရောက်ခြင်းလဲမရောက်ဘူးဝေဒနာတင်ပဲမထားဘူးလေဝေဒနာတင်ပဲထားဖို့လိုလားမလိုဘူးလားဝေဒနာတင်ပဲမထားဘဲနဲ့လူဖြစ်ဖြစ်သွားတာကိုဟုတ်တယ်မလားဝေဒနာတင်ပဲမထားဘူးလူဖြစ်ဖြစ်သွားတယ်ဝေဒနာတွေမထားဘူးရာဂဖြစ်ဖြစ်သွားတယ်ဟုတ်တယ်မလားဝေဒနာတွေပဲမထားဘဲနဲ့ရာဂနစ်တမှုတာယာမှုတမ်းမဲမှုဝမ်းမြောက်ဝမ်းသာဖြစ်မှုဆိုတာဒါတွေဆက်တက်ဖြစ်သွားတယ်မဟုတ်ဘူးသူကအဲ့ဒီလိုမပိုလွန်စေရဘူးဝေဒနာကိုရှုတဲ့အခါမှာအတိအကျဖြစ်မယ်ပိုလွန်သွားလို့ရပါမလားမရဘူးပိုလွန်သွားလို့မရဖြစ်သမျှသာရှုမှတ်ပါအပူအလူမရှိရဒုက္ခဝေဒနာကိုရှုတဲ့အခါမှာဒီအဓိပ္ပာယ်ကနော်ဖြစ်သမျှကိုသာရှုမှတ်ပါအပူအလူမရှိရအရေးကြီးတယ်ဒီကအတ္တမအရေးကြီးတယ်နံပိုင်းဆိုင်ရာကိုရှုရင်စိတ်ပဲရှုရှုဝေဒနာကိုပဲရှုရှုနော်ဖြစ်သမျှကိုသာရှုမှတ်ပါအပူအလူမရှိရကဲဒုက္ခဝေဒနာဖြစ်နေတယ်ဆိုရင်ဖြစ်တာလေးပဲရှုအပူလိုမရှိစေနဲ့ဆိုဒုက္ခဝေဒနာထက်ပိုပြီးတော့ကိုယ်စိတ်ကဘာတွေသိနေသလဲ
ทุกขเวทนาลุตีตันลิตีနေดาล่ะลูลุตีနေดาล่ะโปเนาะอาไฉ่เตนิดเตเตตายาเรวันตาเรวันหมောက်เตฉันตาเรสุเรอปูริตีနေดาล่ะอปูริปาနေดาล่ะทุกขเวทนาดินลิตะตะโกตีနေดาล่ะลุကိုယ့်အကူစီစစ်ဖို့ကောင်းလားမကောင်းဘူးလားဖြစ်သမျှစိတ်แท้ကဆိုအပိုးအလိုမထားနဲ့စိတ်แท้မှလည်းပဲအပိုးအလိုမထားရဘူးမထားရဘူးဆိုတာတိတိကျကျသိရဟာဣတ္တမအရေးကြီးတဲ့ပေါ့ဝေဒနာနုပတ္တနာကိုရှုတဲ့အခါမှာเนาะအပိုးအလိုမရှိရဘာမရှိရဘူးလဲအပိုးအလိုမရှိရဥပမာဆိုပါတော့ทุกขเวทนาကိုခံစားနေတယ်ဆိုရင်กิเลสာกินတော့ทุกขเวทนาကိုခံစားနိုင်ဖို့လိုလားမလိုဘူးလားအဲ့ဒီအခြေအနေရောက်တော့သွားမယ်အဲ့တော့ကြည့်မယ်တို့อ่ะအခုပြောတဲ့ဒီတချောင်းလေးဟာဘယ်လောက်တန်ဖို့ရှိလဲဆိုတော့အဲ့ဒီတချောင်းလေးကိုလိုက်နာတာ ਨੇ တို့อ่ะနိဗ္ဗာန်ထိခရီးပေါက်သွားတယ်ဘာဖြစ်လို့လဲဆိုနံပိုင်းဆိုင်ရာထဲမှာနံကိုရှုမှတ်တဲ့ထဲမှာเวทนาဟာအင်းအားအကောင်းဆုံးနဲ့အထင်ရှားဆုံးပဲကျန်တဲ့နံတရားတွေတည်းစာရင်ဝေဒနာအမတန်အင်းအားကောင်းတယ်တိလွယ်တယ်တိလွယ်တာပေါ့ချမ်းသာတဲ့စိတ်ဖြစ်နေလဲတိလွယ်တယ်ဆင်းရဲတဲ့စိတ်ဖြစ်နေလဲပဲတိလွယ်လားမလွယ်ဘူးလားเนาะတိလွယ်တဲ့ဥပက္ခဖြစ်နေတော့နည်းနည်းသိရခက်မယ်သို့တော့ဝေဒနာဟာကျန်တဲ့နံတရားတွေတည်းစာရင်တော့အမတန်ထင်ရှားပါလေတဲ့ရုပ်ထဲမှာဆိုရင်ဘာကပူပြီးထင်ရှားလဲဆိုတော့စတုဓာတုဝဝထံလို့ခေါ်တဲ့ဓာတ်ကြီး၄ပါးဟာရုပ်အလုံးထဲမှာအထင်ရှားဆုံးပဲမဟာဘုတ်ရုပ်ကြီး၄ခုဟာရုပ်အလုံးထဲမှာအထင်ရှားဆုံးဖြစ်တဲ့အတွက်ရုပ်ရှုရင်လည်းပဲအထင်ရှားဆုံးဖြစ်တဲ့မဟာဘုတ်၄ပါးကိုရှုရတာပို့ပြီးတော့ဉာဏ်ထဲမှာတက်ဝင်မှုရစေတယ်အဲ့ဒီလိုပဲနံပိုင်းဆိုင်ရာကိုရှုတဲ့အခါမှာလည်းဝေဒနာဟာထင်ရှားဆုံးပဲလူတွေမှာလူတွေရဲ့ဉာဏ်မှာတိလွယ်ဆုံးပဲဆိုတော့ဝေဒနာကိုပို့ပြီးတော့မှရှုဖို့လိုလားမလိုဘူးလားနော်အဲ့တော့ဝေဒနာရှုတဲ့အခါမှာခွတ်တိကြဖို့လိုတယ်အပိုးလိုမရှိရဘူးဆိုတာဝေဒနာကိုဝေဒနာဟူ၍သာတိနေရမယ်ဒီထက်ပိုတိလို့မရဘူးတို့ကဝေဒနာကိုဝေဒနာလို့မတိပဲနဲ့ဉာဏ်ဓာတ်တွေတော်တော်တိနေတာအဲ့ဒါကြောင့်ရှုခိုင်းတာဒီအဓိပ္ပာယ်ဒီတကြောင်ကဘာမှမထူးဘူးဘလို့မေးဘူးတဲ့ဒဂိုက်တယောက်ကအရှင်ဘုရားဘလို့လဲတဲ့ဝေဒုက္ခဝဝေဒနာဝေရယမနောဒုက္ခဝေဒနာဝေရယမိတိပဇာနာတိဟာဒုက္ခဝေဒနာကိုခံစားနေရင်ဒုက္ခဝေဒနာကိုသိပါလို့ဆိုတာလူတိုင်းသိနေတာပဲတဲ့သူကပြောတယ်ဒါကအခုမှဒီလိုညင်းပွားတာမဟုတ်ဒုက္ခဝေဒနာဝေရယမိတိဒုက္ခဝဝေဒနာဝေရယမနောဆင်းရဲတဲ့ဝေဒနာကိုခံစားနေရသည်ရှိသောဆင်းရဲသောဝေဒနာကိုခံစားနေရသည်ဟူ၍ပဇာနာတိသိပါလို့ဆိုတဲ့အခါရှင်ဖျားကိုဆင်းရဲနေတာကိုကိုယ်တိုင်သိတာပေါ့ရှုစရာလိုသေးလားလို့ဒီလိုမေးတော့ဝေဒနာလို့သိနေတာမှမဟုတ်ပဲငါလို့သိနေတာလေနော်အဲ့တော့အထာဂရအဖွင့်ထဲမှာဒီလိုသိတယ်ဆိုတာကလေးလေးသိခွေးလေးသိတဲ့အသည့်မျိုးဆိုလိုတာမဟုတ်ဘူးပဲကလေးတွေကလည်းမိခင်တို့ဆိုရင်သူချမ်းသာချမ်းသာတာပဲသိနေမှာပေါ့စေစေနာပဲတိနေမှာပေါ့ဆိုပေမဲ့သူတို့တိတဲ့အတိဟာဒိဋ္ဌိမှမကင်းပဲအတ္တဆိုတဲ့ငါမကင်းဘူးတတ္တဆိုတဲ့တတ္တဝါလို့ထင်မှတ်နေတာဒီကင်းနာမှမဟုတ်ပဲဒီအတိဒီအတိမျိုးဟာကမ္မထမ်းလည်းမဖြစ်ဘူးဝိပဿနာလည်းမဖြစ်ဘူးတဲ့တို့ကဝေဒနာကိုကမ္မထမ်းဖြစ်အောင်ရှုခိုင်းနေတာဝိပဿနာဖြစ်အောင်ရှုခိုင်းနေတာလေဟုတ်တယ်မဟုတ်လားဟုတ်စကလုံးကရှင်းသလောက်လူတွေသဘောမပေါက်ဘူးဘလောက်ရှင်းလဲကြည့်ဒုက္ခဝေဒနာဝိရိယမာနောဒုက္ခဝေဒနာခံစားနေရသည်ရှိသောဒုက္ခဝေဒနာခံစားနေရသည်ဟူ၍ပဇာနာတိတိဇံမာတိတိကျကျသိအောင်လုပ်ပါလို့ဆိုရဲတိတိကျကျသိခိုင်းတာပဇာနာတိဆိုတာနော်လွယ်လွယ်လေးလို့ဖြစ်နေဒုက္ခဒုက္ခဝဝေဒနာဝိရိယမာနောဒုက္ခဝေဒနာဝိရိယမိတိပဇာနာတိဩချမ်းသာရင်ချမ်းသာတယ်လို့သိခိုင်းနေတာအပိုအလုတ်ဖြစ်မနေဘူးလားဆင်းရဲရင်လည်းဆင်းရဲခံစားနေရလည်းဆင်းရဲခံစားနေရတယ်လို့သိခိုင်းနေတာဟာအရှင်ဖျားအပူအလုတ်တွေဖြစ်မနေဘူးလားလို့မေးစရာရှိအပူအလုတ်မဖြစ်ဘူးဒီလိုတိတိကျကျသိဖို့တောင်မနေလို့ရတာဟုတ်တယ်မလား
ဝေဒနာခံစားနေရသည်ရှိသောဝေဒနာဆိုတဲ့ပရမတ်သဘောကိုသိအောင်ကိုမနည်းလုပ်နေရတာဝေဒနာခံစားဒုက္ခဝေဒနာခံစားနေရသည်ရှိသောဒုက္ခဝေဒနာခံစားနေရသည်ဟူ၍ပဇာနာတိသိပါဆိုတဲ့သဘာဝတရားတက်တက်ကလေးကိုအယောအနောမပါဘဲနဲ့သိအောင်လုပ်ဖို့လိုပါတယ်ဟုတ်လားအယောအနောမပါဘဲနဲ့ဘာလို့ရမလို့သိအောင်လုပ်ဖို့လိုတယ်အာယုံပေါ်ခိုက်စိတ်အားဆိုင်ကပ်လိုက်နိုင်ရမည်ရှင်တန်ကုန်ဆရာတော်ဖျားကြီးဟောထားတာရှိအဲ့တော့တို့ကအာယုံတစ်ခုပေါ်လာပြီဆိုရင်မိမိစိတ်ကအဲ့ဒီအာယုံပေါ်ကိုအပြည့်အဝရောက်ဖို့လိုတယ်ပြစ်မှတ်တစ်ခုကိုများနဲ့ပြစ်တဲ့အခါမှာပြစ်တဲ့လူကအင်အားပြော့ရင်အဲ့ဒီပြစ်မှတ်ကိုရောက်ပါမလားမရောက်တယ်လို့လွန်အောင်အားကိုလွန်စွာအသုံးချရင်လေပြစ်မှတ်ကိုရောက်ပါမလားကြော်ဝါမယ်နော်အဲ့တော့ဖြစ်တဲ့အခါမှာပြစ်မှတ်ကိုထိထိမိမိတတိယရောက်ဖို့လိုတယ်ဝေဒနာဆိုတဲ့နေရာကိုမိမိတတိယထိထိမိမိလေးရောက်ဖို့လိုလားမလိုဘူးလားလိုအပ်တယ်တော့ဒီဝေဒနာကိုဝေဒနာဟူ၍သိနိုင်ဖို့ဆိုတာတစ်ချိန်တစ်ခါတည်းနဲ့လုံးမတစ်ချိန်တစ်ခါတည်းမြနဲ့သိနိုင်သလားအချိန်ချိန်မှသိပါလားအချိန်ချိန်မှငါဖြစ်လိုက်ငါပဲဖြစ်နေဦးမှာပဲပေါ့အစပိုင်းကတော့เนาะဒါပေမဲ့ဒီလိုတုတ္တမယညာအခြေခံရမယ်တူပါတုတ္တဝါအရိယသဝကောလို့စထဲမှာရှိတယ်လေဒီနံတရားလေးကိုရှုမှတ်တဲ့အခါမှာဒီလိုသုတ္တကြာဘူးနာဝမရှိဘဲနဲ့ရှုဖို့ရင်အတန်ခက်ခဲတယ်။ဒါကြောင့်မို့ဒီမှာဝေဒနာနုပတ္တနာဆိုတဲ့တရားကိုနာကြားထားတဲ့ပုဂ္ဂိုလ်ကနံတရားကိုရှုတဲ့အခါမှာအများကြီးအထောက်အကူပြုတာပေါ့။နော်။အများကြီးအထောက်အကူပြုတယ်။အဲ့တော့ဒီလိုမျိုးဘဟုသုတ္တမရှိဘူးဆိုရင်ဝေဒနာကိုငါလုပ်ပြီးရှုနေတဲ့ဝိကာလပတ်လုံးကတော့ဘယ်တော့မှတရားကတက်မှာမဟုတ်ဘူး။မတက်တဲ့အဖြစ်ရှုတိုင်းရှုတိုင်းမှာအနုတရားတွေကိန်းနေတတ်တယ်ဟုတ်တယ်မဟုတ်လားတရားမတက်ဘူးဆိုရင်ဒါပါတော့လမ်းကြောင်းကငါလှုပ်ပြီးရှုထားတဲ့အတွက်ဒုက္ခဝေဒနာပေါ်ရင်လည်းရာဂနုတရားကိန်းမယ်ဒုက္ခဝေဒနာပေါ်နေရင်လည်းပဋိက္ခာနုတရားကိန်းပြီးသားဖြစ်မယ်ဥပက္ခဝေဒနာပေါ်လာရင်လည်းဝိစ္ဆာနုတရားကိန်းပြီးသားဖြစ်မယ်ဒုတဏ္ဍာန်တော့အဲ့သုံးခုကကိန်းပြီးသားဖြစ်နေပြီးသားပဲပေါ့နော်အဲ့ဒီမှာအစ်စ်အစ်စ်ထပ်ပြီးတော့ကိန်းနေတာပေါ့ပင်ကောလည်းပဲဒါတွေကကိန်းမိသားရှိလားမရှိဘူးလားမဖြစ်လို့ရှိနေလဲဆိုတော့မရှုမှတ်ခဲ့ဘူးရှုမှတ်တဲ့ခါမှလည်းလမ်းကြောင်းကမမှန်ခဲ့ဘူးဒါပေမဲ့ဝေဒနာကိုရှုမှတ်တာတော့နည်းပါလေနံတရားဆိုတော့တော်ယုံတယုံမလောက်ကြဘူးပေါ့မရှုခဲ့သည့်အတွက်ရာဂတွေကလည်းကိန်းနေတာကြာခဲ့ပြီပဋိကဆိုတာတွေကလည်းကိန်းနေတာကြာခဲ့ပြီဝိစ္ဆာကလည်းကိန်းနေတာကြခဲ့ပေါ့ဘယ်တော့ကလေးကကိန်းနေတော့ဘဝများစွာတန်ត្រာတစ်လျှောက်လုံးကိန်းနေတယ်ဆိုတော့ဒီအနုတ္တိယကိလေသာတွေအတော်ကြီးကိုထူထပ်နေပြီဟုတ်တယ်မဟုတ်လားအဲ့တော့အခုလည်းမရှိဘူးတော့မရှိတိုင်းမရှိတိုင်းအစ်စ်အစ်စ်တွေတိုးတိုးပြီးတော့ကိန်းနေတာပေါ့အနုတ္တိယအစ်စ်အစ်စ်တွေတိုးပြီးတော့ကိန်းနေမကိန်းဘူးလားကိန်းပါကိန်းနေတယ်အဲ့တော့အနုတ္တိယတွေတိုးလာတာပဲရှိတယ်ယော့သွားတာမရှိဘူးဆိုတော့သူကရှုလည်းမရှုခဲ့ဘူးရှုတဲ့အခါကျတော့လေငါဖြစ်နေတယ်ငါဖြစ်လက်ခံပြီးရှုနေတယ်ဟောငါနာတယ်ငါကျင်တယ်ငါကြိုက်တယ်ငါဝမ်းသာတယ်ငါဝမ်းမြောက်တယ်ဆိုတော့ငါစိတ်ဆင်းရဲတယ်ငါတောကဖြစ်တယ်ဆိုငါနဲ့စိတ်ဆင်းရဲတာနဲ့ပေါင်းထားတယ်ငါနဲ့ဝမ်းသာတာနဲ့ပေါင်းထားတာငါနဲ့ဝေဒနာနဲ့ပေါင်းထားတာနဲ့တူလားမတူဘူးလားတကယ်တရားရှုမဲ့ပုဂ္ဂိုလ်ဟာဒီမှာငါတဲကနေဝေဒနာကိုငါနဲ့ဝေဒနာကိုခွဲထုတ်ခိုင်းနေတာအဲ့ဒါအင်တန်အရေးကြီးပါလေငါနဲ့ဝေဒနာကိုဘာလုပ်တာလဲခွဲထုတ်ခိုင်းနေတာအဲ့တော့ဒီနေရာကဒီစကားလေးတခွန်းဟာငါနဲ့ဝေဒနာကိုခွဲထုတ်ဖို့သူပြောတာပါပဲဘိက္ခဝေဘိက္ခုဒုက္ခဝဝေဒနာဝေဒယမာနောဒုက္ခဝေဒနာကိုခံစားနေရသည်ရှိသောဒုက္ခဝေဒနာဝေဒယမိတိဒုက္ခဝေဒနာကိုခံစားနေရသည်ဟု၍ပဇာနာတိတိပါဆိုငါနဲ့ဝေဒနာကိုခွဲထုတ်ခိုင်းတာ။ဘာနဲ့ဘာကိုခွဲထုတ်ခိုင်းတာလဲ။ငါနဲ့ဝေဒနာကိုခွဲထုတ်ခိုင်းနော်။ငါနဲ့ဝေဒနာကိုခွဲထုတ်ခိုင်းနေဆိုတော့ဒီလေဟိုဥပမာဆိုတော့ညာကျင်ကြိုက်ခဲမှုကိုရှုတဲ့အခါမှာလဲအဲ့ညာကျင်ကြိုက်ခဲမှုဆိုတဲ့အနာနဲ့နော်
ဒီငါနဲ့ကိုသူကခွဲထုတ်ပြရတယ်ခွဲထုတ်ပြရတယ်နာကျင်တယ်ဆိုခန္ဓာကိုယ်ထဲမှာဖြစ်နေတဲ့ဆင်းရဲတစ်မျိုးပဲဟုတ်တယ်မို့လားမှန်ပါပါဒုက္ခခန္ဓာကိုယ်ကတော့ဖောက်ပြန်နေစိတ်မှာကတော့အဲ့ဒီဟာကိုခံစားပြီးတော့ဆင်းရဲရေလို့သိနေတယ်ဟုတ်လားခန္ဓာကိုယ်ကဖောက်ပြန်နေဒီဖောက်ပြန်မှုကိုမြည်ပြီးတော့စိတ်ကဒုက္ခဝေဒနာဖြစ်မနေဘူးလားဒုက္ခဝေဒနာဖြစ်နေတယ်ခန္ဓာကိုယ်ဖောက်ပြန်မှုကြောင့်စိတ်မှာပါဝေဒနာခံစားနေရတယ်ဒုက္ခဝေဒနာဆင်းရဲတဲ့အတ္တိယရှိလာတယ်ဒီခန္ဓာကိုယ်မှာနာကျင်ကြိုက်ခဲမှုတွေဖြစ်လာပြီးတော့စိတ်ထဲမှာဆင်းရဲမှုတွေဖြစ်လာလားမဖြစ်လာဘူးဖြစ်လာတဲ့အခါမှာဒီစိတ်ထဲကဆင်းရဲမှုဟာဘုရုအမိပြုပြီးဖြစ်တယ်ခန္ဓာကိုယ်ဖောက်ပြန်မှုကိုအမိ၍ဖြစ်တယ်ရူပကာယကိုအမိပြုပြီးတော့ဖြစ်နေတယ်ဒီဖောက်ပြန်မှုကိုငါလှုပ်ထားတဲ့အခါကျတော့ဝေဒနာကလည်းငါဖြစ်နေတာပေါ့ဖောက်ပြန်မှုကလည်းငါဖြစ်နေတယ်ဒီနာရာဟာငါနာရာဆိုတော့ခံစားတာလည်းငါခံစားနေရတယ်ဆိုဝေဒနာမလျော့တော့ဘူးပေါ့နော်ခံစားတာစိတ်ထဲမှာမတက်တာတော့ဘူးပေါ့ဒီကငါဖြစ်နေတယ်သူကလည်းငါလိုက်ဖြစ်နေတာပေါ့ဟုတ်တယ်မလားငါနှစ်ထပ်ဖြစ်နေတယ်ခန္ဓာကိုယ်ဖောက်ပြန်မှုကလည်းငါဖြစ်နေတယ်ခံစားနေရတဲ့ဝေဒနာကလည်းငါဖြစ်နေတော့ဒီခံစားနေရတဲ့ဝေဒနာဒီနံပိုင်းဆိုင်ရာမှာဝေဒနာနဲ့ငါကိုခွဲဖို့ရန်အတွက်နာတာနဲ့ငါကိုလည်းခွဲထုတ်ဖို့လိုလားမလိုဘူးလားဥမာဒူးမှနာနေတယ်ဆိုသူအာငါဒူးနာနေတာတော့ရှုမှတ်လို့လည်းမပြောက်ဘူးဆိုအဲ့ဒီအချိန်မှာသူကဒူးကိုရှုနေတယ်ဒူးကိုရှုနေတယ်နော်ဒူးကိုရှုနေတဲ့ဒူးနာကနာနေတာကိုရှုနေတဲ့အချိန်မှာငါကိုရှုနေတာဖြစ်တဲ့တည်းပျောက်ပါမလားဆင်းရဲကစိတ်ထဲကဝေဒနာလဲပူတိုးလာတယ်ဒီခန္ဓာကိုယ်ဖောက်ပြန်မှုကလဲပူပြီးတော့တိုးလာတယ်ခန္ဓာကိုယ်ကပူနာလာလေလေဖောက်ပြန်မှုကပူပြီးတော့ကြမ်းတမ်းလာလေလေစိတ်ထဲမှာဆင်းရဲကလဲပူတိုးလာလေလေသူကဘယ်နဲ့ညီလားမညီဘူးတခါတည်းတိုးလာတယ်အောက်ကခန္ဓာကိုယ်ရဲ့ဖောက်ပြန်မှုကြောင့်ပူပြီးတော့ပြင်းထန်လာရင်စိတ်ထဲမှာဆင်းရဲတဲ့ခံစားမှုကလည်းပို့ပြီးတော့ပြင်းထန်လာတယ်။အဲ့ဒီအချိန်မှာငါဆိုတာပို့ဖြစ်လာတယ်။နော်။ပြီးတော့စိတ်ထဲမှာလည်းပဲငါခံစားနေရတယ်ဆိုရင်ငါကြီးကတွဲနေလားမတွဲဘူးလား။တွဲ။နှစ်ခုလုံးငါတွဲနေတာပေါ့နော်။ခန္ဓာကိုယ်ဖောက်ပြန်မှုမှလည်းငါတွဲနေတယ်။ဒီစိတ်ထဲကခံစားမှုမှလည်းပဲငါတွဲနေတယ်ဆိုတော့ဒီကသူ့အကြောင်းနဲ့အကျိုးကဒီလိုပြိုင်းတူဒီခန္ဓာကိုယ်ရဲ့ဖောက်ပြန်မှုကြောင့်စိတ်ထဲမှာခန္ဓာနဲ့ဆင်းရဲတဲ့ခန္ဓာမျိုးဖြစ်နေတာပဲ။နှစ်ခုလုံးအတူတူဖြစ်မနေဘူးလား။ဖြစ်နေတယ်ဆိုတာတော့သိရမယ်ဒါ။เนาะ။အငင်းပွားစရာလိုသမ်းမလိုဘူးလား။မလိုဘူး။ဒါလေးကိုသိရမယ်။ဒီဆက်နွယ်ချက်ကိုသဘောပေါက်အောင်မှာပေါ့။ဒီဆက်နွယ်ချက်ကိုသဘောပေါက်အောင်။အဲ့တော့ဒီဆက်နွယ်ချက်ကိုသဘောပေါက်တဲ့အခါမှာတို့ကဒီဝေဒနာကိုရှုတဲ့အခါမှာဝေဒနာကိုရှုမှလားဝေဒနာကိုရှုတဲ့အခါမှာဝေဒနာနဲ့ငါနဲ့ခွာလိုက်မလားဘယ်ဟာအရင်ခွာမလဲအဲ့ဒါအရေးကြီးတာပေါ့နော်လက်တွေ့လုပ်တဲ့အခါမှာဝေဒနာနဲ့ငါနဲ့ခွာဖို့ဟာချက်ချင်းမလွယ်ဘူးဒီကခန္ဓာကိုယ်ကပြင်းပြင်းထန်ထန်ဖောက်ပြန်နေတော့သူခွာဖို့ခဲရင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီအကြောင်းမှာကပူးတဲ့ငါနာရာနဲ့ငါနဲ့အရန်ကိုပါဖြစ်နေတယ်ပူးနေတဲ့အခါကျတော့ဒီမှာသူ့အမိပြုပြီးခံစားတဲ့ဟာမှာခွာလို့များတော့ဒီအကြောင်းမှသူကအရင်ခွာလိုက်တာကောင်းလားမကောင်းဘူးလားအဲတော့ဒူးလေးနာနေတယ်အဲတော့ဒီဒူးနာတာဟာနာတာလေးနဲ့ငါနဲ့ခွဲထုတ်လိုက်ကြည့်ငါကဘသူဖြစ်လဲဒူးငါဒူးဆိုတော့ဒီခန္ဓာကိုယ်ရဲ့အစိတ်အပိုင်းနဲ့နာတာနဲ့ခွဲထုတ်လိုက်တာဟာငါနဲ့နာတာနဲ့ခွဲထုတ်လိုက်တာနဲ့တူလားမတူဘူးလားနော်အင်မတန်ပြင်းထန်နေတဲ့ဒူးမှအင်မတန်ပြင်းထန်နေဆိုငါဒူးဖြစ်နေတာငါခြေငါလက်ငါဒူးဆိုတော့ဒီခန္ဓာကိုယ်အစိတ်ပိုင်းကငါလို့လက်ခံထားတာလေအာလုံကဟုတ်တယ်မဟုတ်လားခန္ဓာကိုယ်အစိတ်ပိုင်းအာလုံကဘာဖြစ်နေလဲငါဖြစ်နေတယ်ပြီးတော့ငါနဲ့ဘာနဲ့ခွဲမလဲတော့ဖောက်ပြန်မှုနဲ့ခွဲမယ်ငါနဲ့ဘာနဲ့ခွဲမလဲဖောက်ပြန်မှုငါနဲ့နာတာနဲ့ခွဲတယ်ဆိုငါနဲ့ဖောက်ပြန်မှုနဲ့ခွဲမယ်နော်ပြီးတော့ငါနဲ့နာရာနဲ့ကတပေါင်းနဲ့လားလို့စဉ်းစားကြည့်လို့ရတာပေါ့တပေါင်းနဲ့ဖြစ်မဖြစ်ပေါ့ဒူးတရားထိုင်လို့ဒူးမှနာနေတဲ့ပုဂ္ဂိုလ်ဖြတ်ဆိုထသွားရင်ဒူးကတော့ကြံခဲ့တယ်ဘာပြောက်သွားလဲနာရာပြောက်သွားတယ်
ထိုင်ရာကနေထားလိုက်တာနဲ့နာရာမရှိတော့နာရာမရှိတော့ပဲနဲ့ဘာလေးကြံနေဒူးကတော့ကြံနေတယ်ဆိုအမှနာရာပျောက်သွားရင်ဘယ်လိုလဲပျောက်အောင်ဒူးပါပျောက်အောင်တပေါင်းတည်းဆိုရင်ပေါ့အတူတူပဲဆိုရင်ပေါ့ဟုတ်တယ်မဟုတ်လားအခုအတူတူမဟုတ်ဘူးဆိုတာသိကြလားမသိကြဘူးလားတော်တော်သိကြတယ်ဩနာရာနဲ့ဒီငါနဲ့ဟာအတူတူမဟုတ်ဘူးဟုတ်လားထလိုက်တဲ့အခါမှာငါသာနာရာသာပျောက်သွားတယ်ဒူးကကြံနေတယ်ဆိုသူကတပေါင်းတည်းမဟုတ်တာသိကြတယ်ဆိုညာကအဲ့ဒီလိုခွဲချမ်းစိတ်ဖြာပြီးတော့နာမှုတက်တက်ကလေးကိုရှုတယ်ဆိုဖောက်ပြန်မှုတက်တက်ကလေးကိုရှုတယ်ရုပ်ကိုရှုတာရုပ်ရဲ့ဖောက်ပြန်မှုတက်တက်ကိုကြည်နိုင်သွားတယ်ဒီဘက်ကပြညတ်မပါတော့ဘဲနဲ့ပရမတ်ရုပ်ကိုကြည်နိုင်သွားတာပေါ့သဘောပေါက်လားနာရာနဲ့ခုနကငါနဲ့တွဲနေတဲ့ခါကျတော့ပြညတ်ဖြစ်နေရုပ်ရဲ့ဖောက်ပြန်မှုသိချာမတွေ့ဘူးเนาะတကယ်တော့ဒီဒူးမှနာနေတာကိုရှုနေတယ်ဆိုတော့ပြညတ်ကြီးသွားရှုတာသူကဘာကိုရှုနေလဲငါဒူးဆိုတဲ့ပြညတ်ပါလားမပါဘူးလားပြညတ်ကိုရှုနေတဲ့ပြည့်စိတ်ကတက်တာမှုရပါမလားမရဘူးဒါပြညတ်ကိုပရမတ်ဖြစ်အောင်သူကလုပ်ရမယ်ပြညတ်ကိုပရမတ်ဖြစ်အောင်လုပ်ရင်ဘာနဲ့ဘာနဲ့ခွဲလိုက်မလဲငါနဲ့နာရာနဲ့ခွဲလိုက်မယ်ဒူးနဲ့နာရာနဲ့ခွဲလိုက်တော့နာမှုတက်တက်ဆိုရုပ်ရဲ့ဖောက်ပြန်မှုတက်တက်ကိုသူကကြည့်နိုင်သွားတယ်ဒူးဆိုတဲ့ပြညတ်ကိုမပါစေတော့ဘူးပေါ့မပါစေတော့ဆိုတော့ဒီမှာရှုလိုက်တဲ့အခါမှာပရမတ်ဖြစ်သွားပြီပြညတ်ကခွာသွားပြီပရမတ်ရုပ်တသက်ကိုကြည်နိုင်တဲ့အခါကျတော့ဒီခံစားနေရတဲ့ဝေဒနာကလည်းလျော့မသွားဘူးလားလျော့သွားတဲ့အခါကျခံစားရတဲ့ဝေဒနာကလည်းဒီအန်နဲ့ပြိုင်ဖြစ်နေတာပဲလေဟုတ်တယ်မို့လားဒီကလျော့ရင်ဒီခံစားရတဲ့ဆင်းရဲတဲ့ဝေဒနာလည်းလျော့မသွားဘူးလားကျော့သွားတယ်ဆိုတော့ဆင်းရဲတဲ့ဝေဒနာဟာလည်းပဲဟိုဘက်ကအကြောင်းကပရမတ်ဖြစ်နေတော့အကျိုးကလည်းပရမတ်ပေါ်မှာရောက်မသွားဘူးလားငါမဖြစ်တော့ဝေဒနာလည်းငါမဖြစ်တော့ဘူးအဲ့တော့ဝေဒနာဒီသိနေတဲ့ခံစားနေရတာကိုတို့ကငါဖြစ်နေတာမျိုးမဟုတ်အောင်ဒီဝေဒနာခံစားမှုကိုရှုနေတဲ့ရှုခွက်ကိုလည်းပဲတတိထားပြီးတော့ဝေဒနာနဲ့ငါနဲ့ခွဲခြားဖို့လိုပါတယ်ဒါကတော့အခုယောဂီတွေအများဆုံးသိနေတဲ့အတိပေါ့ယောဂီတွေကတချို့ကဒါကိုအဖြစ်ကလေးအနေနဲ့ပြောတာရှိတယ်ဟာနာသာကျင်နာကြိုက်တာခဲတာကိုဒီလိုမဟာစီဆရာတော်ဖျားကြီးတို့ကဒီလိုဆက်ဆက်မှုကိုပြောသွားတာပေါ့နော်ရှုတာဟာဒါဝိပဿနာမဟုတ်ဘူးလို့ပြောတဲ့လူတွေလည်းရှိတာပေါ့ဒါအငင်းပွားစရာတွေအင်မတန်များတယ်လို့ဖြစ်နေအဲ့တော့ဘုန်းကြီးတို့ကတော့ရှုကြည့်ပါရှုကြည့်လို့ရှိရင်ဘာဖြစ်နိုင်လဲဆိုတော့အကျိုးမဖြစ်ထွန်းဘူးဆိုရင်တော့လည်းတမျိုးပေါ့လေနော်ရှုကြည့်တဲ့အခါမှာအကျိုးဖြစ်ထွန်းနေဆိုရင်တော့မရှုထိုက်ဘူးလားဒီလိုရဲ့ဆက်သွယ်ချက်ကိုလည်းနားလည်ဖို့တော့လိုတာပေါ့နော်ဒီလိုဆက်သွယ်ချက်ကိုလည်းနားလည်ဖို့လိုပါတယ်ဒီခုနကနာရာနဲ့နာရာနာမှုဒီရဲ့ရုပ်ကဖောက်ပြန်လို့နာရာနဲ့စိတ်ထဲမှာခံစားရတဲ့ဆင်းရဲမှုဝေဒနာဖြစ်ပေါ်တာနဲ့တို့ကသိဖို့လိုတယ်တော့ဒီခုနကရုပ်ကဖောက်ပြန်တဲ့ခါမှာသူကပရမတ်ဖြစ်အောင်အဲ့ဒါကိုဇောင်းပေးပြီးတော့ရှုတယ်ရှုပြီးရှုတယ်နဲ့စိတ်ထဲမှာခံစားမှုကလည်းပဲဘာဖြစ်သွားလဲရော့သွားတယ်ရော့သွားတဲ့ခါကျမှအဲ့ဒီခံစားမှုပြန်ကြည့်လိုက်တဲ့ခါမှာငါဖြစ်နေတယ်သူပြန်ပြီးတော့ခွာမယ်ဝေဒနာနဲ့ငါနဲ့ကိုခွာပြီးတော့ဝေဒနာလေးတက်တက်ကိုရှုကြည့်ဖို့လိုလားမလိုလားအရေးကြီးတယ်နော်အဲ့တော့ဝေဒနာခန္ဓာကိုယ်တစ်ခုခန္ဓာမှာနာမှုခြင်းမှုတစ်ခုဖြစ်ပေါ်လာပြီဆိုရင်တို့ကကာယ ानु ပတ္တနာရှိတယ်ဝေဒနာ ानु ပတ္တနာရှိတယ်စိတ်တ ानु ပတ္တနာရှိတယ်သုံးခုလုံးကသူ့အတူအလေးချဖြစ်နေတတ်တယ်ဒါကိုကသိဖို့လိုတာသိဖို့လိုတယ်မှနာမှုခြင်းမှုဖြစ်ပေါ်လာပြီဆိုစိတ်ကဆင်းရဲလာပြီနော်စိတ်နဲ့ဝေဒနာနဲ့အတူတူဖြစ်တယ်ဆိုတော့စိတ်ဆင်းရဲတာလည်းဖြစ်မယ်ခံစားတဲ့ဝေဒနာဖြစ်မယ်နှစ်ခုလုံးပြိုင်ပြီးတော့မဖြစ်ဘူးလားစိတ်တ ानु ပတ္တနာလည်းဖြစ်မယ်နော်ဝေဒနာ ानु ပတ္တနာလည်းဖြစ်ခွင့်ရှိလားမရှိလားရှိတယ်ဖောက်ပြန်နေတဲ့အတွက်ကာယ ानु ပတ္တနာလည်းရှိဘယ်ဟာရှိမလဲဒီသုံးခုကရောနေမှာပေါ့ဟုတ်တယ်မဟုတ်လားရှိနေတဲ့သုံးခုလုံးရှုလို့ရတယ်လို့ဆိုလိုတယ်နော်သုံးခုလုံးရှုလို့ရလားမရလားကဲနာမှုတစ်ခုဖြစ်နေရင်က
ကာယ ानु ပတနာအနေနဲ့ရှုမလားဝေဒနာ ानु ပတနာအနေနဲ့ရှုမလားစိတ် ानु ပတနာအနေနဲ့ရှုမလားနာကျင်မှုတစ်ခုပေါ်လာပြီးကိုယ်စိတ်ကဘယ်လိုခံစားဒေါသဖြစ်နေသလားဒေါသစိတ်ဖြစ်နေသလားဒေါသစိတ်ဖြစ်တာအမှန်ပဲဖြစ်နေပြီဆိုမကြိုက်ဘူးဒါဟုတ်တွန်းဖယ်ခြင်းနဲ့ဆိုရင်ပါလေဒေါသစိတ်ဖြစ်နေမြန်မြန်ကြီးပျောက်ခြင်းနဲ့ဆိုရင်ဒေါသစိတ်ဖြစ်လာမဖြစ်ပါအဲ့တော့အဲ့ဒီဖြစ်နေတဲ့စိတ်ကိုလည်းရှုလို့ရလားမရဘူးဖြစ်နေတဲ့စိတ်ကိုရှုလေရတယ်ဒီဝေဒဒီနာကျင်မှုပေါ်လာတဲ့အခါမှာစိတ်ကအမျိုးမျိုးဖြစ်နေတယ်အမလိုခြင်းဘူးတွန်းဖယ်ခြင်းနဲ့ဆိုရင်ဒီဥစ္စာလည်းရှုလို့ရတယ်ရှုလို့ရတယ်ဝေဒနာခံစားနေရတဲ့ဆင်းရဲတဲ့ခံစားမှုဝေဒနာကိုလည်းရှုလို့ရတယ်ကာယ ानु ပတနာကိုလည်းရှုလို့ရတယ်ဘယ်ဟာအရင်ရှုခြင်းတော့ဆိုတော့ကိုရှုခြင်းတာရှုလို့ရလားမရဘူးလားเนาะတဏှာမှုကျင်မှုကိုက်မှုခဲမှုဖြစ်ပေါ်လာရင်ဆိုဝေဒနာလို့ပြောလိုက်ရင်တချို့ကငါကျင်ကက်ခဲတဲ့ဟာတွေကိုလည်းဝေဒနာလို့ဒီလိုလေးသိထားကြတာလည်းရှိတာပေါ့ဆိုတော့ဒီဟာတွေကြတော့ကောဘယ်လိုရှုရမှာလဲလို့မေးတဲ့လူလည်းခဏခဏเนาะအဲ့တော့၃ခုလုံးကြိုက်တာနဲ့ရှုလို့ရလားမရဘူးလားကာယ ानु ပတနာအနေနဲ့ရှုမလားပြီးတော့ဝေဒနာ ानु ပတနာအနေနဲ့ရှုမလားစိတ် ानु ပတနာအနေနဲ့ရှုမလားတော့ဘုန်းကြီးကတော့ဘယ်လိုရှုလဲဆိုတော့စိတ်တ ानु ပတနာကိုအရင်ရှုတယ်စိတ်တ ानु ပတနာရှုတယ်ဒါဒါအရင်ဆုံးပေါ့ငါဒီနာကျင်ကက်ခဲမှုပေါ်လာပြီငါစိတ်ထဲမှာဘယ်လိုဖြစ်နေသလဲဆိုတော့ရှုတယ်ဒါကိုရှုတာကိုပြောပြတာနော်ဒါဟိုပိဋကတ်တွေကတော့ကိုကြိုက်တယ်ကြိုက်တယ်လို့ဆုံးဖြတ်ပေါ့ဘုန်းကြီးတို့ကတော့ပြန်အစပြီးပေါ်လာပြီဆိုတာနဲ့ဒီနာကျင်ကြိုက်ခဲတဲ့ဖောက်ပြန်မှုပေါ်မှာငါစိတ်ကဘလို့လက်ခံတယ်လဲဒေါသဖြစ်နေသလားသူ့အပေါ်မှာတုံ့ပြန်မှုကဒေါသနဲ့တုံ့ပြန်နေအဲ့ဒေါသကိုရှုရယ်လောဘနဲ့တုံ့ပြန်နေတယ်ဆိုရင်အဲ့လောဘကိုရှုရယ်ရှုတဲ့အခါမှာအဲ့လောဘဒေါသတို့ကလေဗယ်နည်းနည်းကျလာကျလာတဲ့အခါကျမှကာယ ानु ပတနာကိုပြောင်းရှုအဲ့တော့ဓာတ်ရိုက်ကြည့်တယ်ခုနနာမှုတက်တက်ကလေးကိုကြည့်ရယ်နာမှုတက်တက်လေးကိုကြည့်တဲ့အခါမှာဒီနာမှုတက်တက်ကတလုံးတခဲတည်းဖြစ်နေတာလားเนาะတော်သူအပိုင်းအစလေးတွေဖြစ်နေတာလားပြတ်တောင်းပြတ်တောင်းဖြစ်နေတာလားတပေါင်းလေးအကြာကြီးဖြစ်နေတာလားသိချာကြည့်သိချာကြည့်တဲ့အခါမှာဒီနာမှုလေးဟာအစတော့ကတော့တခါတည်းအတွဲရဲ့ကြီးဖြစ်နေတယ်လို့အကြာကြီးဖြစ်နေတယ်လို့ထင်ရတာပေါ့တကယ်ဉာဏ်နဲ့စွစွဆက်ဆက်ရှုတဲ့အခါမှာနာမှုတွေဟာတစ်ခုပြီးမှတစ်ခုတစ်ခုပြီးမှတစ်ခုဆက်တိုက်ဖြစ်နေတာကိုသိရတယ်အစတော့ဆက်တိုက်ဖြစ်နေတာကိုမသိတဲ့အတွက်ကြောင့်တစ်ဆက်တည်းအကြာကြီးတစ်ခုတည်းဖြစ်နေတယ်လို့ထင်တယ်။တစ်မိနစ်လောက်ကြာတယ်၊နှစ်မိနစ်လောက်ကြာတယ်ပေါ့ဒီနာမှုကအဲ့လိုအကြာကြီးဖြစ်နေတာတပေါင်းတည်းလို့ထင်ရတယ်။ဒါပေမဲ့သူ့ကိုဖြိုခွင်းနိုင်တဲ့တတိအားညံအားကောင်းလာတဲ့ခါကျဖြတ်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 နေဒီနာမှုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီလိုဖြစ်နေတာကိုသွားတွေးတော့ဩနာတယ်ဆိုတာအဲ့လိုအကုန်လုံးပေါင်းစည်းထားတာမဟုတ်ပါလားတစ်ခုပြီးမှတစ်ခုဖြစ်တာပါလားလို့ဒီလိုသိလာတယ်ဒါဟာရုပ်ရဲ့သဘာဝအမှန်ကိုသိလာတာနော်အဲ့လိုသိလာပြီးပြီဆိုတဲ့အခါကျမှတခါဝေဒနာကိုရှုတယ်ကိုယ့်ရဲ့ဝေဒနာမှာဘယ်လိုဖြစ်နေလဲတက်တာတဲ့ခံစားမှုဆိုတော့ချမ်းသာတဲ့ခံစားမှုတွေကတဖြည်းဖြည်းဖြစ်လာတာကိုထင်ရှားသိရတယ်ဆိုတော့အနုပတနာ၃ခုလုံးသိရလားမသိရဘူးသုံးခုလုံးရှုမှတ်နိုင်သွားတာပေါ့နော်အဲဒါကြောင့်မို့ခန္ဓာကိုယ်ဖောက်ပြန်တဲ့နာကျင်ကြိုက်ခဲတဲ့ဟာပေါ်လာပြီဆိုရင်ဘုန်းကြီးကရှုရမှာဝင်မလေးဘူးအဲ့ဒီအပေါ်မှာစိတ်အေးအေးထားပြီးရှုနိုင်တယ်ပထမဦးဆုံးစိတ်တ ानु ပတနာနဲ့ရှုတယ်ဒုတိယအနေနဲ့ကတော့ကာယ ानु ပတနာအနေနဲ့ရှုတယ်နောက်ဆုံးညမှာဝေဒနာ ानु ပတနာကိုရှုတယ်ဒီပေါ်မှာပဲဒီအာယုန်တစ်ခုတည်းကနေပြီးတော့ရှုွက်ဘယ်နှခုထွက်လာသုံးခုထွက်လာတယ်ဒါကတော့ဘုန်းကြီးတို့ရှုတယ်ရှုနေပေါ့လေကိုကိုလေးကျင့်တာယောဂီတွေကတော့ကိုချိုက်တာလေးကျင့်ပေါ့နော်ဟုတ်ပြီဒီမှာဝေဒနာအနုပတနာဆိုတာဒီတစ်ကြောင်းတည်းကိုပဲပြောပြီးတော့ကြံတဲ့ဟာတွေလည်းသိလို့ရတာပေါ့ဝေဒနာနုပတနာဘိခဝေဘိခုသုခံဝါဝေဒနာဝေဒယမာနောသုခံဝေဒနာဝေဒယမိတိပဇာနာတိဟုတ်ပြီဒုက္ခဝေဒနာကိုရှုမယ်ဆိုရင်ရှုနိုင်ဖို့လိုသေးတာဟုတ်သွားဘာဖြစ်ဖို့လိုသေးလဲရှုနိုင်ဖို့လိုသေးတယ်ဒီဒုက္ခဝေဒနာလို့တပည့်တော်တို့ကဘယ်လိုများ
သိရမှာတော့ဗျာဘလို့ရှုရမှာတော့ဒီလိုမေးစရာရှိတာပေါ့နော်သူကနန်တရားဖြစ်နေတာကိုမြင်လဲမမြင်ရဘူးလေမြင်လဲမမြင်ရတော့လက်နဲ့လည်းကင်လို့လည်းမရဘူးမြင်လဲမမြင်ရဘူးထိလို့လည်းပဲမရဘူးသိလို့တော့ရလားမရဘူးလားသိလို့ရတယ်ပညာအနေနဲ့သိနေကြတာပဲပညာအနေနဲ့သိနေတယ်ဆိုကွာအိမ်မနေတယ်တခါလေးစိတ်ဆိုးတာလည်းသိတယ်နော်ပျော်တာလည်းသိတယ်ဝမ်းသာတာလည်းသိတယ်ပညာအနေနဲ့သိနေတာတော့အမြဲတမ်းသိနေတာပဲပရမတ်အနေနဲ့ကမသိကြတာဟုတ်လားဝေဒနာကိုပညာတင်ပြီးတော့အမြဲသိလားမသိဘူးလားသိတယ်အမြဲတမ်းသိနေတာဒါတဏီကုံပညာတင်ပြီးတော့ဝေဒနာကိုသိနေတာပဲအဲ့ဒါကယောအခုတရားနာပြည့်တတ်တဲ့အိမ်မနေရင်သိတဲ့ဝေဒနာကပညာတည်နော်ဘာတွေနဲ့တော့ပညာတည်ဆိုတော့ငာနဲ့တွဲထားတဲ့ဝေဒနာတွေပေါ့ဘာဝေဒနာတွေတော့အိမ်မလေးနော်တဏီကုံသိတယ်ဆိုတာပညာဝေဒနာဟုတ်လားဘာဝေဒနာပညာဝေဒနာမှန်သမျှအနုတ္တိအလုံးကိန်းလာမကိန်းဘူးလားကိန်းတော့ပိဋကတ်တည်းရရင်လည်းမအမြဲတမ်းအနုတ္တိတွေဖြစ်နေတာပေါ့အနုတ္တိဆိုတာကိလေသာပြောတာပါပဲကိလေသာတွေအမြဲတမ်းဖြစ်လားမဖြစ်လားတော့အခုတရားရှုတဲ့အခါကျတော့ပညာဝေဒနာဖြစ်လို့မရဘူးလေဘာဝေဒနာဖြစ်ဖို့အရေးကြီးတော့ပရမတ်ဝေဒနာဖြစ်ဖို့အရေးကြီးပါလေနော်ပရမတ်ဝေဒနာဖြစ်ဖို့အရေးကြီးတယ်ဆိုတော့ဒီထဲမှာအလုံးပြောထားတာကပရမတ်ဝေဒနာကိုသိဖို့ပဲပြောတာပဇာနာတိဒုက္ခံဝေဒနာဝေရယမိတိပဇာနာတိဆိုတာပရမတ်ဝေဒနာတက်တက်ကိုသိပြီပါလို့ဒီလိုဆိုလိုတာပေါ့ဒုက္ခံဝေဒနာဝေရယမိတိပဇာနာတိပရမတ်ဝေဒနာတက်တက်ကိုသိပါသိရဒီထဲမှာပြောထားတာကပြညတ်သိလို့မရအောင်ဒါကြောင့်မို့ဒုက္ခံဝေဒနာဝေရယမိတိဒုက္ခဝေဒနာကိုသိပါဒုက္ခဝေဒနာကိုသိပါဒုက္ခဝေဒနာကိုသိပါအဒုက္ခမှဒုက္ခဝေဒနာကိုသိပါဆိုတာဒါကတို့လည်းသိနေတာပဲလို့ဒီလိုမေးစရာရှိရအောင်တပည့်တော်တို့လည်းတဏီကုံဓာရီသိနေပါပဲဝမ်းသာလည်းတပည့်တော်သိတယ်ဆင်းရဲလည်းသိတယ်စိတ်ဆင်းရဲလည်းသိတယ်ဒါပေမဲ့ကိုယ်သိနေတာတွေကဘာတွေတော့ပညာဝေဒနာတွေသိနေတာဆိုဒီလိုရှုခိုင်းတာဘာဖြစ်လို့ရှုခိုင်းတာပရမတ်ဝေဒနာအဖြစ်ဉာဏ်ကရောက်အောင်ရှုခိုင်းတာเนาะอนุปัตตนาဆိုတော့ဒီလိုအလကားနေရင်သိရင်တော့အထူးဒါအပင်မှန်ခံပြီးရှုခိုင်းမှုလို့သေးလားအนุปัตตนาဘာလို့လှုပ်ခိုင်းနေရတာတော့ပရမတ်ဖြစ်အောင်လှုပ်ခိုင်းနေရတာဘာဖြစ်လို့လှုပ်ခိုင်းရတာပညာဖြစ်ရင်စွဲတယ်လေဟုတ်တယ်မဟုတ်လားစွဲလန်းမှုဥပဒဏ်ဖြစ်တယ်ပညာဖြစ်လိုက်တာ ਨੇ ပေါ့ဝေဒနာပညာဖြစ်ရင်စွဲတယ်စွဲရင်ဒုက္ခရောက်တယ်ဒီဒုက္ခကနေကယ်ခြင်းလို့ဒါကိုပါရှုခိုင်းတာပရမတ်ဖြစ်အောင်ရှုခိုင်းတာအဲ့တော့ဝေဒနာကပရမတ်ဖြစ်သွားပြီဆိုရင်စွဲเสียရှိလားပရမတ်မစွဲအောင်ရှုခိုင်းတာမစွဲရင်ဒုက္ခမရောက်တော့ဘူးချမ်းသာတယ်စွဲလို့ဒုက္ခရောက်နေတာတွေများလားမများဘူးလားဒါသိရမယ်အရှင်ဘုရားဒါကိုပရမတ်ဖြစ်အောင်ဘာလို့တမင်ကြီးလုပ်နေရလားတပည့်တော်တို့လည်းသိပြီးသားပဲဝေဒနာနုပဒနာဆိုတာတမျက်နာလောက်ရှိတာပါဠိတော်ရသို့တော်ဒါတွေဟာပရမတ်အဖြစ်ရောက်အောင်ပဇာနာတိဆိုတာသိပါသိပါသိပါပဇာနာတိသိပါပဇာနာတိသိပါဆိုတော့ဩသိနေတာပဲတို့သိပြီးသားထပ်ပြီးတော့သိခိုင်းနေဗာမြထူးမှလဲဆိုကိုတိတာနဲ့ဒီပဇာနာတိလောက်ခိုင်းတာနဲ့မတူဘူးဒီပဇာနာတိတဲမှာအနုပတနာပါတယ်ဘာပါတော့အနုထက်ခထထထအချိန်ချင်းခါကပတနာမြင်အောင်ကြည့်ကြည့်တာကြည့်တာမမြင်တာများလားမများဘူးလားမြင်အောင်ကြည့်ဝေဒီဒုက္ခဝေဒနာဝေရယမိတိဆိုတာမြင်အောင်ကြည့်အဲ့ဒီမှာဘာမှမပါဘူးဘာမှမရှိဘူးဘလောက်အထိမြင်အောင်ကြည့်ရဘလောက်အထိမြင်အောင်ကြည့်ရဖြစ်ပြီးပြည့်နေတဲ့အဆင့်အထိမြင်အောင်ကြည့်ရမယ်ဒီလိုဆိုလိုတာဒီလိုဆိုလိုတာအဲ့တော့ဒီဟာသင်္ခါရတရားဒုက္ခဝေဒနာဆိုတာဘာတရားလဲသင်္ခါရတရားသင်္ခါရတရားဖြစ်ရင်ဘာဖြစ်ရမှာတော့ဖြစ်ပြီးတော့ပြည့်ရဖြစ်ပြီးတော့ပြည့်ရမှာဝေဒနာမှန်သမျှသည်ဘာတရားလဲ
သင်္ခါရတရားသဘောပေါက်တယ်နော်ဝေဒနာမှန်သမျှပါတရားသင်္ခါရတရားမှန်သမျှပါဖြစ်ရမယ်ဖြစ်ပြီးပြည့်ရမယ်ငါလုတ်ဖို့အဝေးကြီးသူကဖြစ်ပြက်တရားတစ်ခုပဲအဲ့ဒီအဆင့်အတည်းအနုအကျင့်ကျင့်ထက်ထက်ပတ္တနာမြင်အောင်ကြည်ပရမတ်မြင်အောင်ကြည်ဆိုတာပရမတ်ရဲ့သဘောဖြစ်ပြက်ပဲပရမတ်ဆိုတာဘာကိုပြောတာလဲဖြစ်ပြက်ပဲဒုက္ခလက္ခဏာပရမတ်မှာပဲရှိတယ်အနိစ္စလက္ခဏာလည်းပရမတ်မှာပဲရှိတယ်အနတ္တလက္ခဏာလည်းပဲပရမတ်မှာပဲရှိတယ်ဟုတ်လားပရမတ်မရှိသေးပဲပရမတ်ကိုမတွေ့ရင်ဒီသင်္ခါရကိုမတွေ့သင်္ခါရဒုက္ခကိုမတွေ့နိုင်ဘူးပေါ့ပရမတ်ဆိုတာဖြစ်ပြက်ပဲသဘောပေါက်လားရုပ်တရားကိုတွေ့တယ်ဘယ်လိုတွေ့လဲဖြစ်ပြက်နေနဲ့တွေ့မယ်နံတရားကိုဘယ်လိုတွေ့မလဲဖြစ်ပြက်တွေ့နိုင်တာပရမတ်ဖြစ်မှတွေ့မှာလို့ဆိုလိုတာပရမတ်မဖြစ်ရင်မတွေ့ဟုတ်ပြီအဲ့ဒီပရမတ်မဖြစ်သေးဘူးတပည့်တော်တို့လည်းဖြစ်အောင်မကြည့်နိုင်သေးဘူးဆိုတော့ပရမတ်ဖြစ်ဖို့ဒီဒုက္ခဝေဒနာကိုဘယ်လိုရှုမှာလဲရှုွက်အာလုံးပေါ့ဒုက္ခဝေဒနာနဲ့တကွအာယုံအာလုံးကိုပရမတ်ဖြစ်ဖို့ရန်တပည့်တော်တို့ဘယ်လိုရှုနိုင်တယ်လဲဆိုတော့စာထဲမှာသူ့ကိုအာယုံတစ်ခုချင်းစီကိုသိစရာ၄ခုအနေနဲ့သိရအာယုံတစ်ခုကိုဘယ်နှချက်သိရမလဲ၄ချက်သိရမယ်အာယုံရဲ့လက္ခဏာကိုသိရမယ်အာယုံရဲ့ရတ္တလို့ခေါ်တဲ့ကိစ္စကိုသိရမယ်အာယုံရဲ့ပစ္စုပ္ပထံကိုသိရမယ်အာယုံရဲ့ပဒဋ္ဌံကိုသိရမယ်ရှုဆိုဒီ၄ခုနဲ့ရှုရမယ်သိရမယ်ဆိုတာရှုရမယ်လို့လည်းပြောတာပဲပေါ့เนาะအာယုံရဲ့လက္ခဏာပထဝီအာပေါ်ပထဝီအာပေါ်တေဇောဆိုလဲသူ့ရဲ့တစ်ခုချင်းလက္ခဏာလေးတွေရှိလားမရှိလားဝါယောရဲ့လက္ခဏာကဘာတဲ့တော့တွန်းကန်နေတောင့်တင်းနေလှုပ်ရှားတယ်ဒါသူ့ရဲ့လက္ခဏာတေဇောရဲ့လက္ခဏာဘာတော့ပူတယ်အေးတယ်ဒါကိုယ်ပိုင်လက္ခဏာသူများနဲ့မရောပူရာနဲ့အေးတာတေဇောတစ်ခုပဲရှိတယ်ရုပ်ထဲမှာ။ကြံတဲ့ရုပ်ထဲမှာပူလို့အေးလို့မရ။အာဒီဝါယောဓာတ်ကလည်းပဲတွန်းကန်နေလှုပ်ရှားတယ်တောင့်တင်းနေဆိုသူတစ်ခုတည်းပဲရတယ်။ကြံတာတွေကသူ့လိုလိုက်ပြီးတော့လှုပ်လို့မရဘူး။သူ့ရဲ့ကိုယ်ပိုင်လက္ခဏာသူပဲပိုင်တယ်သူများမပိုင်။ဒါကြောင့်သူပဲပိုင်တဲ့အတွက်သူများမပိုင်ဘူးဆိုတဲ့အတွက်ကိုယ်ပိုင်လက္ခဏာလို့ခေါ်တယ်။ဘာလို့ခေါ်တော့အဲ့ဒီကိုယ်ပိုင်လက္ခဏာကိုသိဖို့လိုတယ်ပရမတ်ရောက်အောင်ကြည်ရွယ်အာယုန်တစ်ခုကိုရှုမယ်ဆိုရင်ကိုယ်ပိုင်လက္ခဏာကိုအရင်ရှုရမယ်ဘာကိုအရင်ရှုရမလဲကိုယ်ပိုင်လက္ခဏာကိုတို့ကသဘာဝလက္ခဏာလို့ခေါ်တယ်ကိုယ်ပိုင်လက္ခဏာကိုဘာလို့ခေါ်တော့သဘာဝလက္ခဏာဘယ်နဲ့ခေါ်မလဲသဘာဝလက္ခဏာကြားဘူးတယ်မဟုတ်လားသဘာဝလက္ခဏာရဲ့တာမညာလက္ခဏာရဲ့လို့ကြားဘူးတယ်မဟုတ်လားသဘာဝလက္ခဏာသင်္ခတလက္ခဏာတာမညာလက္ခဏာလို့လက္ခဏာ၃ခုရှိတယ်လက္ခဏာဘယ်နှခုရှိ၃ခုသဘာဝလက္ခဏာကိုယ်စီလက္ခဏာသင်္ခတလက္ခဏာချိန်ညီလက္ခဏာတာမညာလက္ခဏာလက္ခဏာတူညီလက္ခဏာအာယုန်တစ်ခုတိုင်းမှာကိုယ်ရှုမဲ့ရှုွက်တစ်ခုတိုင်းမှာလက္ခဏာ၃ခုရှိတယ်ဒီ၃ခုရှိတယ်ဒါကိုသိရမယ်ဘယ်ဘာရှုရှုရုပ်ပဲရှုရှုနာမ်ပဲရှုရှုပေါ့လက္ခဏာပဲနှစ်ခုရှိတော့ပြောကြည့်ပါဦးသဘာဝလက္ခဏာသင်္ခတလက္ခဏာတမ္မညာလက္ခဏာပြန်ပြောကြည့်သဘာဝလက္ခဏာသင်္ခတလက္ခဏာတမ္မညာလက္ခဏာလက္ခဏာပဲနှစ်ခုရှိ၃ခုကိုယ်စီလက္ခဏာချိန်ညီလက္ခဏာတူညီလက္ခဏာဒါအတူဆုံးဘာသာပြန်ထားတာပေါ့နော်ဒါရှေတံကိုဆရာတော်ဖျားကြီးဘာသာပြန်ထားတာဆိုကြည့်ပါကိုစီလက္ခဏာချိန်ညီလက္ခဏာတူညီလက္ခဏာကိုစီလက္ခဏာချိန်ညီလက္ခဏာတူညီလက္ခဏာဒီ၃ခုသိရမယ်အာယုံတစ်ခုကိုသိဆိုတာဒီ၃ခုသိရတယ်။ဒါနှစ်ခုသိရမလဲ။၃ခုပါဗျာ။အဲ့တော့ရှုဆိုတာဒီအာယုံ
ဝေဒနာဆိုဝေဒနာရဲ့လက္ခဏာနဲ့ရှုရတာဒီတိုင်းရှုလို့မရဘူးဝေဒနာရဲ့လက္ခဏာဒီဘာတော့လက္ခဏာကိုရှုရတယ်ဒါမှမဟုတ်ကိစ္စကိုရှုမလားတခုခုမိအောင်ရှုပေါ့လက္ခဏာကိုမိအောင်ရှုရင်ရှုမရှုဆိုရင်ကိစ္စသို့မဟုတ်ရတလို့ခေါ်တယ်ဟိုပါဠိလိုကြတော့ကိစ္စသို့မဟုတ်ရတကိစ္စဆိုအာလုံးသိပြီးသားပဲဝေဒနာလက္ခဏာဆိုတာသူဒီဝေဒနာမှာဘာလက္ခဏာရှိလဲရတ္တလို့ခေါ်ရင်ခေါ်မခေါ်ရင်ကိစ္စလို့ခေါ်အတိတ်ပဲအတူတူပဲเนาะတူတူပဲကိစ္စနဲ့ရတ္တကအတိတ်ပဲတူလားမတူဘူးလားသူဘာကိစ္စလုတ်တယ်လဲဘာအလုတ်လုတ်တယ်လဲဆိုတာသိရမျက်ချက်เนาะနောက်တစ်ခါပစ္စုပ္ပတန်ဆိုတာမိမိဉာဏ်ထဲမှာထင်လာရမယ်သူ့ရဲ့သဘောတရားအဲ့ဒါပစ္စုပ္ပတန်လို့ခေါ်တယ်အဲ့တော့ဒီအာယုံရဲ့အနည်းဆုံးအကြောင်းအရာကိုပဋ္ဌာန်လို့ခေါ်တယ်။ဘယ်နှခုခေါ်တော့ဒီခုအာယုံတစ်ခုကိုဒီ၄ခုတည်းမှာတစ်ခုခုနဲ့သိနေရမယ်သူက။သူကလက္ခဏာလက္ခဏာကလက္ခဏာနဲ့ဒီအာယုံသိအောင်ကြိုးစားမလား။လက္ခဏာနဲ့ရင်လည်းသိရမယ်။ကိစ္စနဲ့ရင်လည်းသိရမယ်။ပစ္စုပ္ပန်နဲ့ရင်လည်းသိရမယ်ပဋ္ဌာန်နဲ့ရင်လည်းသိဖို့လိုလားမလိုဘူးလား။ဒါလက္ခဏာဆိုတာမတ္တာကြောင့်လက္ခဏာပေါ့။ကိုယ့်ရဲ့ကိုယ်ပိုင်ကိုယ်မှာဘလို့အမှတ်သားမျိုးရှိတယ်လေသူဝေဒနာဆိုရင်ခံစားတဲ့အမှတ်သားရှိတယ်ဖတ်တာဆိုရင်ထိတွေ့ခြင်းအမှတ်သားရှိတယ်တင်ညာဆိုရင်မှတ်သားခြင်းအမှတ်သားရှိတယ်သင်္ခါရဆိုရင်စိတ်စောတိုက်ထွန်းခြင်းစေတနာသင်္ခါရဆိုတာစိတ်စောတိုက်ထွန်းခြင်းအမှတ်သားလေးရှိကြတယ်သူတို့ဘာတွေလုပ်တယ်လဲဆိုကိစ္စသူမဟုတ်ရတလို့ခေါ်တာပေါ့နော်ခုလည်းပဲခုကတို့ကဒုက္ခဝေဒနာဆိုရင်ဘာများလက္ခဏာရှိသလဲစဉ်းစားကြည့်ပါဒုက္ခလို့ပြောလိုက်ကြရအိဋ္ဌဆိုမပါဘူးလားပါအိဋ္ဌဆိုအာယုံကအိဋ္ဌယုံဖြစ်ဖို့လိုတာသိကြပြီပေါ့ဒုက္ခဝေဒနာဖြစ်ဖို့ဆိုရင်အာယုံဒီပါဖြစ်ရမလို့အိဋ္ဌယုံဖြစ်ရမယ်အိဋ္ဌဖောတပနုဘဝနာလက္ခဏံဒုက္ခံအိဋ္ဌဖောတပနုဘဝနာလက္ခဏံဒုက္ခံသောအိဋ္ဌာယုံကိုခံစားထိတွေ့တဲ့သဘောလက္ခဏာရှိရမယ်။ဘာလို့လဲ။အိဋ္ဌာယုံကိုခံစားထိတွေ့တဲ့လက္ခဏာအိဋ္ဌာယုံကိုခံစားထိတွေ့တဲ့လက္ခဏာဆိုတော့အိဋ္ဌာယုံကိုခံစားနေရတဲ့ဆိုချမ်းသာမှာပေါ့။အိဋ္ဌာယုံဆိုချမ်းသာတဲ့အာယုံဒုက္ခဝေဒနာဆိုတော့ဩချမ်းသာတဲ့အာယုံကိုခံစားခြင်းလက္ခဏာရှိတယ်ဆိုတာသိရတယ်ဒါသူ့လက္ခဏာဆိုတော့သူဘာကိစ္စလုပ်တယ်လဲတံပယုတ်တဏဥပဗျူဟာနရတ္တံတံပယုတ်တဏဥပဗျူဟာနရတ္တံဆိုတာသူ့ရဲ့ကိစ္စဘာရှိလဲရှင်ဖက်တရားတွေကိုရှင်လန်းတက်ကြွစေတဲ့အဲ့တော့ခုနကရှင်လန်းတက်ကြွစေတဲ့ကိစ္စရှိတယ်ရှင်ဖက်တရားတွေပါစိတ်ကပျော်လာတယ်ဉာဏ်နဲ့တရားတွေပါစိတ်ကပျော်လားမပျော်ဘူးလားတက်ကြွလာတယ်ဒီအခြေအနေမျိုးတို့ကအဲ့ဒါကိုကြည့်ပြီးတော့ဥပမာခုနကလိုအိဋ္ဌာယုံကြောင့်စိတ်ချမ်းသာကိုချမ်းသာတာကိုကမရှုနိုင်ဘူးဆိုရင်ရှင်ဖက်တရားတွေကဝမ်းမြောက်ဝမ်းသာဖြစ်လာတဲ့အတွက်တစ်ခုလုံးစိတ်ထဲမှာကြည်နူးလာတာစိတ်တွေချမ်းသာလာတာခန္ဓာကိုယ်တွေပေါ့ပါလာတာစိတ်တွေနှူးညံ့သိမ်မွေ့လာတာအဲ့ဒါတွေကြည့်ပြီးတော့ဩဒါဟာဒုက္ခဝေဒနာဖြစ်နေတာပါလားလို့သိပြီးတော့ဒုက္ခဝေဒနာဖြစ်တယ်ဖြစ်တယ်ဖြစ်တယ်ဒုက္ခဝေဒနာဖြစ်တယ်ဖြစ်တယ်လို့ရှုရမယ်အဲ့တော့ဒုက္ခဝေဒနာဖြစ်တယ်ဖြစ်တယ်လို့ရှုတာဟာသဘာဝလက္ခဏာကိုရှုနေတာပဲအဲ့သဘာဝလက္ခဏာကိုရှုတာကိုမဟာစီဆရာတော်ဘုရားကြီးကပြောထားတာကြည့်လေဒီပါဠိတော်အတိုင်းဓာတ်ရိုက်ပြောထားတယ်ဆိုတာအပိုလိုမရှိကွက်တိတိအောင်မြင်မြင်နဲ့ရှုကြံကြတဲ့ရှုသွားရင်သွားတဲ့ရှုစိုင်းစားတဲ့ရှုဒီလိုရှုခိုင်းနေမဟုတ်လားမြင်မြင်နဲ့ရှုစံမြင်ရင်မြင်နဲ့ရှုဒီလောက်လွယ်လားလွယ်လားမလွယ်ဘူးလားကြံကြတဲ့ရှုဒါပေမဲ့မလွယ်ဘူးဒီစကလုံးလေးဟာမြင်မြင်နဲ့ရှုဆိုမြင်ရင်မြင်နဲ့ဆိုတဲ့ငါမပါပဲရှုရမှာလေမြင်နဲ့မြင်ရင်မြင်နဲ့လို့ပဲရှုမှာရှုရမှာမြင်ယုံကိုပဲရှုရမှာပုဂ္ဂိုလ်အနေနဲ့ရှုရမှာမဟုတ်ဘူးတတ္တဝါအနေနဲ့ရှုရမှာမဟုတ်ဘူးမြင်မြင်နဲ့ရှုကြိုင်းကြားတယ်ရှုဆိုအပေါ်လိုမရှိကွက်တိရှုနိုင်ပါသလားငါမပါပဲနဲ့ပရမတ်တဘာဝတက်တက်ကိုရှုနိုင်ပါသလားပေါ့မြင်မြင်နဲ့ရှုကြိုင်းကြားတယ်ရှုသွားရင်သွားတယ်ရှု
ဆိုင်းစားတဲ့ရှုထိုင်ထိုင်နေရှုဆိုတဘာဝလက္ခဏာကိုရှုခိုင်းတာဘာတွေရှုခိုင်းတာလဲဒီတဘာဝလက္ခဏာတွေကိုအရင်ရှုပါလို့ဆိုတာအနုပတ္တနာမှာတတိပညာနှစ်ချက်ရှိတယ်မလားဘာကိုအရင်လောက်ခိုင်းလဲတတိကိုအရင်လောက်ခိုင်းလဲတတိလောက်ခိုင်းနေတာတတိကိုဘယ်သူနဲ့အလုပ်လောက်ခိုင်းနေလဲတဘာဝလက္ခဏာနဲ့အလုပ်လောက်ခိုင်းနေဘာနဲ့လောက်ခိုင်းတော့မြင်မြင်နဲ့ရှုသွားသွားနဲ့ရှုစားစားနဲ့ရှုဆိုတဘာဝလက္ခဏာလေးနဲ့လောက်ခိုင်းတာနော်သဘောပေါက်တယ်မလားအဲ့တဘာဝလက္ခဏာလေးကဘာကိုပြောထောင်းတတိကိုပြောထောင်းတယ်ဘာကိုပြောထောင်းလဲအဲ့ဒီတတိကိုပြောထောင်းတယ်ဆိုတတိကိုပြောထောင်းပြီးပြီဆိုရင် तू ကနောက်ပိုင်းကျတော့ပညာလိုက်လာမှာပေါ့နော်ဒါလေးကို तू ကသဘောပေါက်ဖို့လိုတယ်အဲ့တော့ဒီအာယုန်တွေကိုရှုတဲ့အခါမှာအရင်ဆုံးဘာနဲ့ရှုရမလဲတဘာဝလက္ခဏာနဲ့ရှုရမယ်နားလည်တယ်နော်ကဲအချိန်လေးစေသွားပြီဆိုတော့နားကြအောင်စို့